ဂါနီယာဆာကူရာဝိုက်ဆာကူရာရဲ့အစင်းနဲ့ပေါင်းဆက်ထားလို့ခြေရောက်တွေချက်ချင်းတင်သွားပြီးပန်းနုံရောင်သားယူပုံမတောက်ပါစီပါရယ်ဆာကူရာခရင်50 ml တဘူးဝယ်ရင်ဆာကူရာဖေရှယ်ဖုံး50 ml တဘူးလက်ဆောင်ရမယ်နော်အားလုံးရဲ့ပါဝင်တဲ့လှုပ်ရှားမှုနဲ့အားလုံးပါဝင်တဲ့အင်အားနဲ့တာလှုပ်ရှားမြင့်ဖြတ်သိမ်းနိုင်ပါမှာအဲ့လိုမှမဟုတ်ဘဲနဲ့ကိုယ့်ဘဝကိုမုန်းမောင်ကြနေတဲ့ဥစ္စာကိုကျန်တဲ့အင်အားစုတွေကတော့မတိုက်ဘူးမင်းတို့ပဲတိုက်ဆိုတာတရားမျှတမှုမရှိဘူးအဲ့တော့ရှားမြင့်ဖြတ်သိမ်းလုပ်မယ်ဆိုရင်ကျွန်တော်ဘကတော့များအပါဝင်အရှာရှာဒီမုန်းမောင်ကြတာကိုမခံနိုင်တဲ့အင်အားစုတွေအားလုံးပေါင်းစည်းတဲ့အားနဲ့တာတွေတယောက်ချင်းဖြတ်သိမ်းရေးလမ်းကြောင်းဒါမှမဟုတ်အစအလယ်ဆုံးပြင်ဆင်ရေးလမ်းကြောင်းလုပ်နိုင်နိုင်မယ်လို့ကျွန်တော်ကယုံကြည်6လအတွင်းဘကတများအဖွဲ့ချုပ်ကွန်ရက်ဖြစ်မြောက်ရေးကော်မတီဖွဲ့စည်းတာတမကမပေါ်ပေါက်သေးတဲ့တက္ကသိုလ်တွေမှာတမကတွေပေါ်ပေါက်လာရေးပြည်내ကျောင်းသားတမကတွေနဲ့ပူးပေါင်းပြီးတော့ငြိမ်းချမ်းဖြစ်စဉ်တွေမှာလက်တွဲဆောင်ရွက်ရေးကျောင်းသားနဲ့ပြည်သူကိုခြေခံတဲ့ပညာရေးစနစ်တည်းရဲ့ပေါ်ပေါက်လာရေးကျောင်းသားတို့ညီလာခံပေါ်ပေါက်လာရေးဆိုတဲ့စတဲ့မူ၅ချက်နဲ့ဆောင်ရွက်သွားမယ်လို့ဘဂတအဖွဲ့ချုပ်ကပြောခဲ့ပါတယ်။ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားတမကအဖွဲ့ချုပ်ကချီးမူးဆောင်ရွက်ခဲ့တဲ့ကျောင်းသားတို့ညီလာခံအကျိုးစီးပွားကိုနိုဝင်ဘာ26ရက်နေ့ကနေ28ရက်နေ့ထိကရင်ပြည်နယ်ဖမ်းအမြို့နယ်မှာ3ရက်တိုင်တိုင်ကျင်းပခဲ့တာပါ။အမှုဆောင်ဟောင်းတွေပါဝင်မှုမရှိတော့တဲ့ဗဟုလုပ်ငန်းကော်မတီအစ်ကအလုပ်အမှုဆောင်21ဦးနဲ့ဖွဲ့စည်းထားတာဖြစ်ပြီးအရင်ကမူဝါဒ၅ချက်ကိုဆက်လက်ကင်ဆယ်ထားတယ်လို့ပြောပါတယ်။ဘဂတအဖွဲ့ချုပ်အနေနဲ့ကျောင်းသားနဲ့ပြည်သူကိုအခြေခံတဲ့ဒီမိုကရေစီပညာရေးစနစ်ရရှိကိုလိုလားနေပါတယ်လို့ပြောသူကမတ်ရွှေကြီးဆိုလင်ပါ။လက်ရှိအစိုးရအနေနဲ့ပညာရေးစနစ်တွေအတွက်လှုပ်ဆောင်နေတာတွေရှိပေမဲ့လူငယ်အများစုကစနစ်ဟောင်းမှာပဲကျင်းလည်နေကြသေးတာကြောင့်အစိုးရတစ်နဲ့ချိတ်ဆက်ပြီးပညာရေးစနစ်ကိုပြုပြင်သွားမယ်လို့ဆိုပါတယ်ပညာရေးစနစ်နဲ့ပတ်သက်ပြီးလှုပ်ရှားမှုကိုလည်းကျွန်တော်တို့လုပ်နေတော့ဟာတနေ့ကျတော့လည်းကျွန်တော်တို့2015တော့ပြုလုပ်ခဲ့ပြီးသားပါဟာအဲ့ဒီတော့ကျွန်တော်ပြည်သူတွေတခဲနဲ့ထောက်ခံခဲ့ကြတယ်ကျွန်တော်တို့ပြီးတဲ့ခါမှကျွန်တော်တို့အသိစိတ်အစိုးရနေပြီးတော့ကျွန်တော်တို့ဘောလာအကြက်ဖက်ဖြုတ်ခွင်းခဲ့တယ်ပေါ့ဒါပေမဲ့လက်ရှိခံကဏ္ဍမှာဆိုကျွန်တော်တို့အစိုးရတက်ကနေပြီးတော့ပညာရေးစနစ်တက်ကိုပေါ်ဆောင်မှုစူးစမ်းနေကျွန်တော်တို့တွေ့ရတယ်ပေါ့ဒါပေမဲ့ကျွန်တော်တို့အနေနဲ့ကထပ်မံပြီးတော့ပြုလုပ်ရမှာကျွန်တော်တို့ဒီစနစ်ဟောင်းနဲ့ကျွန်တော်တို့ဒီကျင်လည်ခဲ့ရတယ်ကျွန်တော်တို့လူငယ်တွေပြီးဒီတော့ကျွန်တော်တို့အသိပညာပေးဖို့လိုအပ်တယ်ကျွန်တော်တို့ပြင်သစ်နေဆိုတဲ့အကြောင်းကျွန်တော်တို့အထူးအကြောင်းသားတွေကိုအသိပညာပေးပြမှာပါကျောင်းသားတွေကလည်းတဆင့်ပြီးတော့ပြည်သူတို့ကိုအသိပညာပေးမယ်ဒီပေးပေးတဲ့နောက်မှာကျွန်တော်တို့အနန္ဒီကလည်းထပ်မံချိတ်ဆက်ပြီးတော့အခုလည်းချိတ်ဆက်ပြီးကျွန်တော်အနန္ဒီကလည်းလှုပ်ဆောင်နေရတယ်ရှိပါတယ်အဲ့ဒီမအစိုးရနဲ့ချိတ်ဆက်ပြီးတော့နောက်ပိုင်းမှာဆက်လက်ပြီးလှုပ်ဆောင်တော့အစီအစဉ်ရှိပါတယ်လက်ရှိပြည်တွင်းမှာကျောင်းသားတမကအဖွဲ့တွေကကွဲပြားနေကြတာဖြစ်ပြီးနိုင်ငံလုံးဆိုင်ရာညီလာခံမှသာမူဝါဒတွေကိုပြောင်းလဲခွင့်ရှိတာကြောင့်ညီလာခံမှာတမကအားလုံးပါဝင်နိုင်ဖို့ကြိုးစားနေတယ်လို့လည်းဆိုပါတယ်ကျွန်တော်တို့ကျောင်းသားတွေအကုန်လုံးကတည်ကြပါတယ်ကျွန်တော်တို့ညီရေးကိုလိုလားပါတယ်ကျောင်းသားတို့ညီရေးဒါပေမဲ့ဟိုတည်ကြရင်ကျွန်တော်တို့ညင်းလို့မရတာကျွန်တော်တို့ကျောင်းသားတို့အလားမှာတက္ကသိုလ်ရှိပါလားရှိရဲ့နားလည်းဆက်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ဒီတမကအလုံးပါဝင်ဖို့ကျွန်တော်တို့ကြိုးစားတောင်းပါပါကြိုးစားတဲ့အခါကဏ္ဍမှာဆိုကျွန်တော်တို့အခုလက်ရှိအင်ဂျင်နီယာတက္ကသိုလ်ရေးထားတဲ့အတိုင်းပေါ့ကျွန်တော်တို့အဓိကပြောလို့တရားကျွန်တော်တို့ဒီမူဒီကျွန်တော်တို့ဒီပြောင်းလဲရမယ့်အခွင့်အာဏာညီလာခံပါမှာရှိတယ်နိုင်ငံလုံးဆိုင်ရာညီလာခံမှာကျွန်တော်တို့ဒီလိုပြောင်းလဲလို့ရမှာအဲ့တော့ကျောင်းသားတွေအကုန်လုံးဒီအမှောင်ပဲဆွေးနွေးရမှာကျွန်တော်တို့ရှေ့ဆက်ပြီးတော့ပြည်내တမကရေးနဲ့လည်းပူးပေါင်းပြီးလှုပ်ဆောင်သွားဖို့ရှိပါတယ်ပြီးတော့ကျွန်တော်တို့ဘာကတာတမကရေးနဲ့ဆက်သွားပြီးတော့ခိုင်မာဖို့ကြိုးစားတောင်းပါပဲပြီးတော့ခြားသောတမကရေးနဲ့လည်းနိုင်ငံလုံးဆိုင်ရာကျောင်းသားတို့ညီလာခံမှာပါဝင်နိုင်ရတဲ့ကျွန်တော်တို့ကြိုးစားပြုပန်းတောင်းပါပါတမကရင်ကဒီမိုကရေစီပညာရေးပေါ်ပေါက်လာမှုပေါ်မှာဘုံသဘောတူညီချက်ရှိနေကြတာဖြစ်ပြီးလုပ်ငန်းဖော်ဆောင်မှုအပိုင်းမှာသာကွဲပြားနေတာပါလို့ကိုအောင်ထက်အောင်ကပြောပါရယ်။ကျောင်းသားနဲ့ပြည်သူတွေလူလားကြတဲ့ပညာရေးစနစ်ကိုချောချောမွေ့မွေ့လှုပ်ဆောင်နိုင်ဖို့မျှော်လင့်ထားတယ်လို့လည်းဆိုပါရယ်။ကျွန်တော်မင်းစစ်တာမဟုတ်ပါဘူးကျွန်တော်ကဟိုသာကျွန်တော်လည်းကျွန်တော်တောင်းဆိုတဲ့အလုံးကညီဘောသဘောတူချက်ရှိတယ်။ပြည်ဆင်းနေတစ်တည့်ရပေါ်ပေါ်ကြီးကိုကျွန်တော်လည်းတောင်းဆိုပါကျွန်တော်တမကရေးတောင်းဒါပေမဲ့ကျွန်တော်ကလုပ်ငန်းစဉ်တွေခွင့်ပြနေတာ။ကျွန်တော်လုပ်ငန်းပေါ်ဆောင်မှုတွေမတူညီတာပါ။ဒါပေမဲ့ကျွန်တော်ရဲ့ဘောသူညီချက်ကတော့ချိန်နေပါတယ်။အားလုံးတမကျွန်တော်ယုံလဲယုံကြည်ပါတယ်။ကျွန်တော်တမကရဲ့ဒီမှန်ချက်ကလည်းကျောင်းသားဒုတိယကျောင်းသားပြည်သူ့အခြေခံနဲ့ပညာရေးစနစ်တည်းပေါ်ပေါ်ပြီလို့ကျွန်တော်လက်ခံလာပါအဲ့တော့ကျွန်တော်အဲ့ဒါကိုလက်ခံလာကျွန်တော်တမကရဲ့အခြေပြုပေါင်းဆောင်ရွက်မှုအတွက်အခက်အခဲများကြီးမရှိဘူးလို့ကျွန်တော်ယုံကြည်ပါတယ်ကျွန်တော်နေလည်းပူးပေါင်းဆောင်ရွက်သွားဖို့ကျွန်တော်နေဟိုမြဲတဲ့လက်တွဲဖို့ကျွန်တော်နေလမ်းဖွင့်လာပါကျွန်တော်စဉ်းစားနေလာပါ